အားလုံးပဲမင်္ဂလာပါ Snap Podcast ကနေပြန်ပြီးတော့ကြိုးစားလိုက်ပါတယ်ဒီမှာတော့American ဆိုရကအနည်းစင်တဲ့အတိုင်းခေါ်နေကြဖြစ်တဲ့ YSEALI Academic Fellow နဲ့ဒီ program မှာကျွန်တော်ဘယ်လိုမျိုးရွေးချယ်ခံခဲ့ရတလဲပြီးတော့ဒီ program ကိုဒီနေ့မှာရှောင်မဲ့သူတွေအတွက်ဘယ်လိုမျိုး Tips and Tricks တွေရှိလဲဆိုတာကိုကျွန်တော် sharing လုပ်ပေးချင်ပါတယ် YSEALI ဆိုတာကတော့သူ့ရဲ့အရှိန်အဟောင်းကရန်စောက်ရီဒေရှာ Leaders Initiative ပေါ့မြန်မာလိုဆိုရင်တော့အရှိတောင်အာရှလူငယ်ခေါင်းဆောင်များအစီအစဉ်ပေါ့ဗျာဆိုတော့ဒီအစီအစဉ်ကဒါအရှိတောင်အာရှမှာရှိတဲ့လူငယ်ခေါင်းဆောင်တွေကိုခေါ်ပြီးတော့ဒါအမေရိကန်နိုင်ငံကတက္ကသိုလ်တွေမှာ short term academic ပုံစံမျိုးတွားရတဲ့အစီအစဉ်တစ်ခုဖြစ်ပါတယ် YSEALI မှာတော့အဓိကအဖြစ်အပိုင်း၃ခုပါတယ်ပေါ့ဗျာ social entrepreneurship ရယ် civic engagement ရယ်ပြီးတော့ environment issue ရယ်ပေါ့ဆိုတော့ social entrepreneurship မှာရွေးချယ်ခံခဲ့ရတဲ့သူတွေကUniversity of Connecticut နဲ့ University of Texas မှာတွားပြီးတော့ short term academic trial မှာဖြစ်ပြီးတော့civic engagement မှာပါတဲ့သူတွေကတော့University of Nebraska Omaha နဲ့ Arizona State University ကိုတွားမှာဖြစ်ပါတယ်။အဲနောက်ဆုံးတစ်ခုပေါ့နော် environmental issue မှာပါတဲ့သူတွေကတော့ University of Montana ပေါ့နော် Montana University နဲ့ East West Center မှာတွားပြီးတော့သူတို့ရဲ့ academic trainee တွေတက်ရောက်မှာဖြစ်ပါတယ်။ဆိုတော့ major တွေကတော့ပြောပြသွားပြီ။ဒါတွေကပါတယ်လဲပေါ့Civic engagement ဆိုတာကတော့များသောအားဖြင့်သူကဒါလူတွေအများကြီးနဲ့ဆက်ဆံရတဲ့အကြောင်းတွေအဲမတူညီတဲ့ diverse ဖြစ်တဲ့အကြောင်းအရာတွေလေ့လာပြီးတော့politics နဲ့ပတ်သက်တဲ့အကြောင်းအရာလည်းပါပါတယ်။အဲဒါကတော့ကျွန်တော် try ခဲ့တဲ့ခုပေါ့နော်။အဲဒုတိယတစ်ခုဖြစ်တဲ့social entrepreneurship ပေါ့။ social entrepreneurship ကတော့အထူးသဖြင့် business ပိုင်းကိုစိတ်ဝင်စားတဲ့သူတွေ entrepreneur ဖြစ်ချင်တဲ့သူတွေအတွက်ဆွေးဖြစ်မှလို့ထင်ပါတယ်။environment issue ကတော့ဟိုဒါအထွေထူးပြောစရာတော့မလိုတော့ဘူးเนาะဒီတဘာပိုင်းရှင်မှာဖြစ်ပြနေရဲ့အကြောင်းအရာတွေပတ်သက်ပြီးကြလို့ပို့မှာ try ရင်ね project လုပ်ချင်တဲ့အားရှိရဆိုရင်လည်းဒီ environment issue ကို try ဖို့ recommend ပေးချင်ပါတယ်ဆိုတော့ program အကြောင်းပြောပြီးသွားပြီဆိုတော့ဒီ program ကို try မယ်ဆိုရင်ဘယ်လိုမျိုး criteria တွေရှိလဲပေါ့ဒီ program ကို try မယ်ဆိုရင်အသက် session နှစ်ကနေ25နှစ်အတွဲတက္ကသိုလ်တစ်ခုမှာတက်ရောက်နေတဲ့သူဖြစ်ရပါမယ်နောက်ပြီးတော့သူမှာလိုတဲ့ requirement တွေကဒီအင်္ဂလိပ်စာအရေးဖတ်ပြောမှာ strong comment ချရမှာပေါ့နော်ပြီးတော့ recommendation letter တွေပါ recommendation letter ကိုဒီညမှာကျွန်တော်တစ်ချက်ပြောချင်တာကတချို့တွေကများသောအားဖြင့်ကိုယ့်ရဲ့ဆရာဆရာမတွေဒါမှမဟုတ်ကိုယ့်လုပ်ငန်းခွင်ကအကြီးအကဲတွေဆရာနေတောင်းကြပါတယ်ဒါပေမဲ့ကျွန်တော်တို့နိုင်ငံမှာကလက်ရှိအတည်အတိုင်းလက်ရှိအခြေအနေတွေကြောင့်ကျွန်တော်တို့ဆရာဆရာမတွေဆီကနေ recommendation letter တောင်းဖို့အဆင်မပြေဘူးဆိုရင်တော့တခြားတယောက်စီကတောင်းတာမျိုးဒါမှမဟုတ်ဆရာဆရာမတွေစီကတောင်းဖို့အဆင်မပြေတဲ့အကြောင်းကိုသူတို့စီကိုမေးပို့ပြီးတော့ရှင်းပြလို့ရပါတယ်နောက်ထပ်တစ်ခုကတော့ university transcript ပါuniversity transcript လည်းအဲ့ဒီအတိုင်းပဲတကယ်လို့ကိုယ်မှာကျောင်းသားကက်ကျောင်းသားကက်ရှိခဲ့သေးရဆိုရင်တော့အဲကျောင်းသားကက်ကိုဓာတ်ပုံရိုက်ပြီးတော့ကျွန်တော်တို့ကတော့အဲ့လို try ခဲ့တာပါဆိုတော့လက်ရှိအခြေအနေကြောင့်ပေါ့နော်အဲ့လိုမျိုးရေခဲ့လို့ကိုက university transcript တွေrecommendation letter တွေထုတ်ဖို့အဆင်မပြေဘူးဆိုရင်တော့သူတို့ကိုအကျိုးအကြောင်းပြောပြပြီးတော့အဲ့ဒါကိုတော့ဖြေရှင်းလို့ရပါတယ်နောက်ထပ်တစ်ခုကတော့ကိုယ့်ရဲ့တက္ကသိုလ်ဝင်တဲ့အမှတ်ပေါ့နော် high school ဒါမှမဟုတ် matriculation certificate ပါဆိုတော့တက္ကသိုလ်ဝင်တဲ့အမှတ်စာရင်းကိုလည်းပြပေးဖို့လိုပါတယ်ပြီးတော့နောက်ထပ်တစ်ခုကတော့ personal statement ပါ personal statement ကတော့ဒါအရေးကြီးဆုံးပေါ့ကိုကဒီ program ကိုဘာလို့ရောက်ချင်တယ်ဆိုတဲ့အကြောင်းကိုကဘယ်လောက်ထိဆရာထက်တန်တယ်လဲဒီ program မှာဘာတွေအကျိုးပြုဖို့မျှော်လင့်ထားလဲပေါ့ပြီးတော့ဒီ program လာလို့ပြီးသွားတဲ့ကိုယ့်နိုင်ငံကိုပြန်လာတဲ့အခါမှာလဲဘယ်လိုမျိုး project တွေလုပ်ချင်တယ်ဆိုတာမျိုးကိုလဲဒါကောင်းကောင်းဖော်ပြပေးဖို့လိုပါလိမ့်မယ်အဲလိုတဲ့ requirement ညီကတော့ဒီလောက်ပါပဲဆိုတော့ကျွန်တော်ဘယ်လိုမျိုး try ခဲ့လဲဘယ်လို tips and trick တွေရှိခဲ့လဲဆိုတော့ကျွန်တော်နည်းနည်းပြောပြချင်ပါတယ်ဆိုတော့ကျွန်တော် try ခဲ့တာက civic engagement ပေါ့ခုနအပေါ်မှာပြောသားလိုပဲကျွန်တော်ကလည်းငိုကနေကငင်းငင်ကနေကအဲ့လိုမျိုးလူတွေအများကြီးနဲ့ပေါင်းစည်းဆက်ဆံရတာကြိုက်တယ်အဲ diverse ဖြစ်တဲ့မတူညီတဲ့ community တွေနဲ့တွားပြီးတော့အဲ့လိုမျိုး adjust လုပ်ရတာမျိုးတွေ communicate လုပ်ရတာမျိုးကျွန်တော်အရင်ကြိုက်တဲ့အတွက် civic engagement ကို try ခဲ့ပါတယ်ဆိုတော့သူ့ကိုလျှောက်တဲ့အခါမှာကျွန်တော်ခုနထပ်ပြီးတော့ပြောခဲ့သလိုပဲပေါ့ကိုကဘာလို့လျှောက်တယ်လဲဒီ program ကိုဘယ်လောက်enthusiast ဖြစ်တယ်လဲဆိုရဲအကြောင်းအရာကိုရှင်းရှင်းလင်းလင်းနဲ့သူတို့သဘောပေါက်နားလည်အောင်ဖော်ပြပေးဖို့လိုပါလိမ့်မယ်။ဘာလို့လဲဆိုတော့ personal statement ကအရင်ဆုံးစစ်တာဖြစ်တဲ့အတွက် personal statement ပြီးမှနောက်ထပ်တဆင့်ဖြစ်တဲ့ interview ကိုတောင်းမှဖြစ်တဲ့အတွက် personal statement မှာကိုကဒီ program ကိုဘယ်လောက်ထိ passionate ဖြစ်တဲ့အကြောင်းကိုကောင်းကောင်းမွန်မွန်နဲ့သူတို့ရှင်းရှင်းလင်းလင်းနားလည်နိုင်အောင်ဖော်ပြထားမှာဖြစ်ပါတယ်။ဟိုအဆောင်တွေအများကြီးလာမှာဗျာ။ဟိုချောက်မဲ့သူတွေကလည်းအများကြီးဆိုတော့ကိုယ့်ရဲ့အစားသူတို့ရဲ့အဲ့မှာသူတို့ရဲ့စိတ်မှာဆွဲသွားအောင်တခါရင်းနဲ့ဆွဲသွားအောင်လို့ရှင်းရှင်းလင်းလင်းပြတာကပို့ပြီးတော့ကောက်ပါလိမ့်မယ်
So အဲ့ဒီနောက်မှာကျွန်တော် interview stage သွားရဲပေါ့နော်သူမှာကအဆင့်က3ဆင့်လောက်ရှိရဲဗျာအဲပထမဆုံးခုနကပြောရဲ application တင်တဲ့အဆင့်ပြီးရင်တော့ interview stage ပေါ့ interview ဖြစ်တယ် interview ဖြေပြီးရင်နောက်မှာ nomination ပေါ့ခုနကပြောရဲ interview stage မှာအောင်တဲ့ pass ဖြစ်တဲ့သူတွေက nominate လုပ်ခံရပြီးတော့အဲ့ nominate ထဲမှာဒီကနောက်ထပ် finalist ပြန်ရွေးပါတယ်အဆင့်ကတော့3 4ဆင့်လောက်ရှိပါတယ်တကယ်လို့ဒီ program မှာရွေးချယ်ခံခဲ့ရပြီဆိုတာနဲ့ကျွန်တော်တို့ virtual class နဲ့ in person program ဆိုပြီးတော့နှစ်ပိုင်းလာပါလိမ့်မယ်။အရင်တုန်းကတော့ကျွန်တော်တို့ in person device နဲ့ပဲကျွန်တော်တို့ American ကိုရွေးချယ်ခံခဲ့ရပြီဆိုတာနဲ့ American ကို direct technology ကိုတွားပြီးတော့ပညာသင်ရတာပေါ့နော်။ဒါပေမဲ့လောလောဆယ်မှာcovid နဲ့ပတ်သက်တဲ့travel restriction တွေရှိတဲ့အတွက်ကြောင့်မလို့သူတို့က program ကိုနှစ်ပိုင်းခွဲထားမျိုးတွေ့ရပါတယ်။ဆိုတော့ဘာလို့မျိုးလဲဆိုတော့ virtual နဲ့ in person ဆိုပြီးတော့နှစ်မျိုးပါ။ကျွန်တော်တို့တုန်းကတော့ပထမဆုံးရွေးချယ်ခံခဲ့ရပြီးဆိုတာနဲ့ virtual class တွေတက်ရပါတယ် virtual class တွေပြီးတဲ့အခါမှာကျွန်တော် in person trip ဆိုတာမျိုးလာပါတယ်ဆိုတော့ဒီနှစ်2022နဲ့2023 applicant တွေအတွက်လည်းအဲ့ဒီအတိုင်းလိုပဲကျွန်တော်ရေးထားမျိုးတွေ့ရပါတယ်အဲနောက်တစ်ချက်က civic engagement ပေါ့ခုနကျွန်တော်ပြောခဲ့တဲ့ civic engagement ကသူတွေကတော့ University of Nebraska ကျွန်တော်တို့တုန်းကတော့ University of Nebraska Omaha နဲ့Kansas University နှစ်ခုပေါ့ဒါပေမဲ့ဒီနေ့ရှင်းမဲ့သူကြီးကတော့ University of Nebraska Omaha ပါတယ်လို့အဲနောက်ထပ်တက္ကသိုလ်တစ်ခုအနေနဲ့က Arizona State University ဆိုပြီးတော့နှစ်ခုခွဲပေးထားတာကျွန်တော်တွေ့ပါတယ်ဆိုတော့ program လျှောက်ဖို့ deadline ကတော့ဒီလမေလ31ရက်နေ့ပေါ့နော်ဆိုတော့အချိန်အားဖြင့်9ရက်10ရက်လောက်ကျန်သေးတဲ့အတွက်အဲရှင်းမဲ့သူတွေလည်းအကောင်းဆုံး try နိုင်မယ်လို့မျှော်လင့်ပါတယ်နောက်ဆုံးအနေနဲ့ထပ်ပြီးပြောချင်တာကတော့ YSEALI Academic Fellow ဖြစ်သည့် fully funded ဖြစ်ပါတယ်သွားလာစိတ်နေထိုင်စိတ်အစအဆုံးခီးစဉ်အစအဆုံးလေရင်လက်မှတ်ကအစအမေရိကန်အစိုးရကထောက်ပံ့ပေးထားတာဖြစ်တဲ့အတွက်တကယ်ကို free ဖြစ်တဲ့အခွင့်အရေးပါဆိုတော့အမေရိကန်ကိုအလကားတော့ရမယ်ပေါ့ဗျာအဲဒါကြောင့်မလို့ပဲကျွန်တော်ဒီ program ကိုစူးစမ်းပြီးတော့ try ကြည့်စီရင်ပါတယ်အဲကျွန်တော် podcast ကို Google podcast Spotify နဲ့ Apple podcast ဒီမှာတွားပြီးနားထောင်လို့ရလို့ YouTube မှာလည်းတွားပြီးတော့နားထောင်လို့ရနေပါပြီတကယ်လို့ YSEALI program နဲ့ပတ်သက်လို့ application နဲ့ပတ်သက်လို့သိချင်တာရှိရဲမရှင်းမလင်းဖြစ်တာလေးတွေရှိရဲဆိုရင်လည်းကျွန်တော်ရဲ့ဒီ page ပေါ့နော် here it's all page မှာလာမေးလို့ရလို့ကျွန်တော်ရဲ့ personal account မှာလည်းလာပြီးတော့မေးလို့ရပါတယ်ဆိုတော့ဒီနေ့ podcast ကတော့ဒီလောက်ပါပဲနောက်ထောင်ပြည့်အတွက်အားလုံးကိုကျေးဇူးတင်ပါတယ် YSEALI try မဲ့applicant တွေအားလုံးလည်းကိုယ်စားပါကျေးဇူး bye bye